Hello, my name is Tomorrow, Dr. Khin Thida Thwin. Kidney health for everyone and everywhere.
တခြားယောဂတွေကြောက်ပဲဆုံးသေဆုံးမှုရှိရှိเนาะကြောက်ကယောဂကြောက်ပဲသေဆုံးမှုရှိရှိပေါ့เนาะသေနှုံးကများနေတာကိုတွေ့ကြရပါတယ်ပေါ့เนาะအဲ့တော့မြန်မာပြည်မှာကတော့ကျမတို့ data ကိုအစိုးရစီးရုံတွေမှာစစ်တမ်းကောက်ယူထားတဲ့အရာပဲပြောနိုင်တယ်ပေါ့เนาะအေးပြောတာဒီမှာကြည့်မယ်ဆိုလို့ရှိရင်2017ကနေ2016ကိုကျမရေဝန်ကြီးဌာနထုတ်ပြန်ထားတဲ့ data အတိုင်းပေါ့เนาะကျမတို့နာတာရှိကြောက်ကပျက်စီးတဲ့ယောဂဘလောက်ရှိသလဲဆိုရင်ပေါ့เนาะ4000ကျော်လောက်ရှိတာ우အစိုးရရဲ့စီးရုံဒီမှာပေါ့ကျမရေဝန်ကြီးဌာနအောက်ကစီးရုံတွေမှာတက်တဲ့စည်ရင်းစရာအရာတော့အလောက်ရှိပါတယ်ပေါ့เนาะကျမတို့တိုင်းပြည်မှာပုဂ္ဂလိကစီးရုံတွေလည်းအလွန်များပြားလာတဲ့အတွက်ပုဂ္ဂလိကစီးရုံမှာလည်းတက်တဲ့လူနာရီနဲ့တွက်လိုက်ရင်ဒီထက်မကများပြီးတော့မှန်းထားတဲ့13000လောက်ဤကတော့ရှိမယ်ဆိုတာသိကြပါတယ်ပေါ့เนาะအဲ့တော့စင်စာကြီးဟိုဟာလေးတစ်ချက်လုပ်ပြီးပါတယ်ဟိုဟာလေး later ဆိုတာလေးနှိပ်လိုက်ဟို pointer နဲ့ later ဆိုတာလေးလို့ဟိုဟာချက်တယ်အဲ့တော့အဲ့ဒီ data ကိုပေါ့เนาะ2017ကနေစပြီးတော့2016အထိနာတာရှိကြောက်ကပျက်စီးတဲ့ယောဂါရဲ့နှုံးကိုကြည့်တဲ့အခါမှာကျမတို့တိုင်းပြည်မှာဖြစ်နေတဲ့ trend ပေါ့เนาะအဲ့ဒါညာတဖြည်းဖြည်းများလာတယ်ဆိုတဲ့ trend ကိုတွေ့ကြရပါတယ်ပေါ့เนาะအဲ့တော့ကျမတို့စီနစ်ကြောက်ကစိတ်ကူဌာနအရင်က YGH မှာစခဲ့ပါတယ်ပြီးတော့မှ2013မှာဒီဘက်ကိုပြောင်းခဲ့ပါတယ်ပေါ့เนาะအဲ့ဒီတခြားလုံးမှာကောက်ထားတဲ့ data တွေအရာပေါ့2009ကနေ2016အထိပေါ့เนาะအဲ့ဒီမှာဆိုရင်လေစီနစ်ကြောက်ကဌာနကိုတက်တဲ့နာတာရှိကြောက်ကပျက်စီးတဲ့ယောဂရဲ့အရေးအတွက်ကနေမသွားပါဘူးပေါ့เนาะအငြင်းဒီလောက်ပတ်ဝန်းကျင်လောက်တစ်နှစ်တစ်နှစ်မှာတက်တဲ့လူက600လောက်ရှိနေတာကိုတွေ့ရတယ်ပေါ့เนาะအဲ့တော့ခုနဆင်ဘုံကြီးခင်မောင်တန်းပြောသွားတယ်ဟိုကဏ္ဍမ်းမှာလည်းပါပါတယ်အာကဘာမှာပေါ့เนาะကဘာလူဦးရေရဲ့တန်း850လောက်ကကြောက်ကယောဂမျိုးစုံကိုခန်းဆားနေကြရပါတယ်ပေါ့เนาะအဲ့ဒီထဲမှာအနည်းဆုံး1.4%သန်းကကျမတို့ပြောနေနာတာရှိကြောက်ကပ်ပစ္စည်းရဲ့ယောဂကိုခန်းစားနေကြရပါတယ်။အဲ့ဒီယောဂကယောဂတစ်ခုတည်းကြောင့်သိဆုံးမှုနှုံးနေပေါ့။အမြန်ဆုံးနှုံးနေတန်းစီလိုက်ရင်6ခုမြောက်ဖြစ်ပါတယ်ပေါ့နော်။သူက6ခုမြောက်အရေးကြီးဆုံးယောဂဖြစ်တာကိုတွေ့ကြရပါတယ်ပေါ့။အဲ့တော့အဲ့ဒီနာတာရှိကြောက်ကပ်ပစ္စည်းမှုဖြစ်စေတဲ့အကြောင်းအရာယောဂတွေအများကြီးထဲမှာလေကျမတို့အခုတွေ့နေကြတဲ့နေတရူဝရင်ဆိုင်နေရတဲ့ယာယီကြောက်ကပ်ပစ္စည်းရဲ့ယောဂဆိုတာရှိရပေါ့နော်။အဲ့ဒါခဏဖြစ်တယ်ပြီးလို့ရှိရင်ပြန်ကောင်းတဲ့လူလည်းကောင်းသွားတယ်တည်ဆုံးဆုံးပါသွားတဲ့အထိလည်းဖြစ်တတ်တယ်ပေါ့နော်အဲ့ဒီယာယီကြောက်ကပ်ပျက်စီးခြင်းယောဂကနာတာရှည်ယောဂကိုဖြစ်စေတဲ့အရေးကြီးတဲ့အကြောင်းရင်းတစ်ခုလည်းဖြစ်ပါတယ်ပေါ့အဲ့တော့ကမ္ဘာလူဦးရေရဲ့73သန်းလောက်ကယာယီကနေတစ်ဆင့်နာတာရှည်ကိုကူးပြောင်းနေတာကိုတွေ့ရပါတယ်ပေါ့နော်အဲ့ဒီထဲက85ရာနှုံးသောလူဦးရေတွေက low and middle income country လို့ခေါ်တဲ့မြန်မာနိုင်ငံအပါအဝင်ပေါ့နော်ဆင်းရဲတဲ့တိုင်းပြည်တွေမှာပိုပြီးဖြစ်နေတာကိုတွေ့ကြရပါတယ်ပေါ့နော်အဲ့လိုဖြစ်တဲ့လူတွေကမှဘလောက်တည်ဆုံးနေလဲဆိုတော့တစ်နှစ်တစ်နှစ်မှာ 1.8 တန်းကတည်ဆုံးနေတာကိုတွေ့ကြရပါတယ်ပေါ့နော် Zifam Caring for Wellbeing